မင်္ဂလာပါရှင်2022ခုနှစ်စက်တင်ဘာလ30ရက်နေ့မှအောက်တိုဘာလ6ရက်နေ့အထိမြန်မာတပ်ကြွေ1384ခုနှစ်သတင်းကြွလာဇန်6ရက်နေ့မှ12ရက်နေ့အတွင်းဖြစ်ပေါ်နိုင်တဲ့စိုက်ပျိုးမှုလေဝသခန့်မှန်းချက်များကိုမြေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုအစည်းအဝေးမှာထုတ်ပြန်ကြေညာပါမယ်ရှင်မင်္ဂလာပင်လယ်အခြေအနေကတော့မင်္ဂလာပင်လယ်အော်မှာလေပြင်းနဲ့ရဝန်းတစ်ကြိမ်ဖြစ်ပေါ်နိုင်ပါတယ်။ယခုရက်သက်တပတ်အတွင်းအနောက်တောင်ဘက်သို့လေဟာမြန်မာနိုင်ငံမြဝကျွန်းပေါ်ဒေသများမှာဆုတ်ခွာသွားဝယ်ရရှိပါတယ်။မင်္ဂလာပင်လယ်အော်မြောက်ပိုင်းမှာတိမ်တင့်တင့်ဖြစ်ထွန်းနိုင်ပြီးကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်အော်တို့မှာမုတ်သွန်လေအားနည်းငယ်ရှိနိုင်ပါတယ်။မိုးရွာသွန်းနိုင်မှုအခြေအနေခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာကွက်ကြားမှာနေရာကျကျဲရခိုင်ပြည်နယ်နဲ့မကွေးတိုင်းဒေသကြီးတို့မှာနေရာစိစိနဲ့အေရဝတီဒေသကြီးရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနှံပြမိုးထစ်ချုံရွာနိုင်ပါတယ်အမြင့်ဆုံးပူချိန်ချင်းနဲ့ခမ်းမန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနောက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာ97ဒီဂရီဖာရင်ဟိုက်မှာ100ဒီဂရီဖာရင်ဟိုက်အတွင်းမကွေးတိုင်းဒေသကြီးအရှေ့ပိုင်းတောင်ပိုင်းရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ87ဒီဂရီဖာရင်ဟိုက်မှာ90ဒီဂရီဖာရင်ဟိုက်အတွင်းနဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့ချင်းပြည်နယ်တို့မှာ87ဒီဂရီဖာရင်ဟိုက်မှာ80ဒီဂရီဖာရင်ဟိုက်အတွင်းရှိနိုင်ပါတယ်။အနည်းဆုံးပူချိန်ချင်းနဲ့ခန့်မှန်းချက်များအနေနဲ့ကတော့ချင်းပြည်နယ်မှာ55ဒီဂရီဖာရင်ဟိုက်ခန့်ရှမ်းပြည်နယ်ရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာ62ဒီဂရီဖာရင်ဟိုက်မှာ87ဒီဂရီဖာရင်ဟိုက်အတွင်းနဲ့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီဒေသကြီးတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ82ဒီဂရီဖာရင်ဟိုက်မှာ87ဒီဂရီဖာရင်ဟိုက်အတွင်းရှိနိုင်ပါတယ်လေရုဆိုတိုင်းစာအခြေအနေခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းနယ်မန္တလေးတိုင်းဒေသကြီးတို့မှာ69ရာခိုင်နှုန်းမှာ89ရာခိုင်နှုန်းအတွင်းစကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာ88ရာခိုင်နှုန်းမှာ89ရာခိုင်နှုန်းအတွင်းနဲ့ချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ88ရာခိုင်နှုန်းမှာ98ရာခိုင်နှုန်းအတွင်းရှိနိုင်ပါတယ်။ပင်ငွေရင်ငွေပြောင်းအောင်ခြေနေခမ်းမန်းချက်များအနေနဲ့ကတော့ချင်းပြည်နယ်၊ရခိုင်ပြည်နယ်၊ပဲခူးတိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ရှမ်းပြည်နယ်မြောက်ပိုင်း၊တောင်ပိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ12မီလီမီတာမှ22မီလီမီတာအတွင်းနဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာ23မီလီမီတာမှ33မီလီမီတာအတွင်းရှိနိုင်ပါတယ်မြေကြီးလောင်းအောင်ရေအခြေအနေခန့်မှန်းချက်များအနေနဲ့ကတော့မန္တလေးတိုင်းဒေသကြီးမှာ6သွေးအခြေအနေစကိုင်းတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့မှာဆိုးဆိုးအခြေအနေနဲ့ကျန်တိုင်းဒေသကြီးနဲ့ပြည်နယ်အသီးသီးတို့မှာပြည့်ဝအခြေအနေမှာရှိနိုင်ပါတယ်။ဆိုက်ပြွေးမှုလေဝသအခြေအနေခမ်းမန်းချက်များကိုကြည့်ရှုနေကြတဲ့မိဘပြည်သူပေါင်းကိုယ်စိတ်နှပြအစမ်းမှချမ်းသာကြပါစေရှင်။